ဒီနေ့ Trinity ဘွဲ့နောက်တနင်္ဂနွေနေ့နှစ်ပတ်မြောက်ဘွဲ့တော်မင်္ဂလာကိုအစပြုကြစို့ခမည်းတော်သာရသရှင်သောညီတော်ဤနာမတော်မြတ်၌အာမင်။အိုဖန်ဆင်းတော်မူသောခမည်းတော်ဖျားကိုရိုနာကျွန်းတို့ခုလုံကြပါသည်။အိုကေဒင်ရှင်ဖြစ်သောသာရဖျားကိုရိုနာကျွန်းတို့ခုလုံကြပါသည်။အိုတန်ရှင်းစင်ကြယ်စီတော်မူသောတန်ရှင်းသောဝိညာဉ်တော်ဖျားကိုရိုနိုက်ကျွန်တို့ခုလုံကြပါသည်မိတော်သားတော်တန်ရှင်းသောဝိညာဉ်တော်သုံးပါးတစုတည်သောဖျားသခင်နိုင်ငံတော်သည်မင်္ဂလာရှိပါစေတည်ရှင်သခင်ရှိခရစ်ဂျေဇုတော်ဖျားသခင်မေတ္တာတော်တန်ရှင်းသောဝိညာဉ်တော်မေတ္တာတော်သည်အစွေလေးနှင့်တူရှိတော်မူပါစေတော်လူကသိန်းတို့စိတ်နှလုံးအလိုဆန္ဒများသည့်မျက်မှောက်တော်၌ပွင့်လင်းထင်ရှားသဖြင့်လေဝဖုံးခွေရများကလည်းကျွေးမရှိသိမြင်တော်မူသောနန္ဒတကူရှင်မြတ်စွာဘုရားကိုတော်ကိုချစ်ကြည်မျက်နှိုး၍နာမတော်ကိုလည်းချီးမွမ်းနိုင်ကြစေခြင်းကကျွန်တော်တို့စိတ်နှလုံးအကြံစီများကိုဝိညာဉ်တော်တိုက်တွန်းတော်မူခြင်းဖြင့်တန်ရှင်းစင်ကြယ်စေတော်မူပါမည်ကြောင်းအရှင်ခရစ်တော်ကိုမိဖြစ်၍တနာတော်ခံကြပါသည်ဘုရားပါရမီ၃ပါးယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဖျားသခင်ထံချင်းကဲ့လိုသူသည်ကိုရောရှိတော်မူကြောင်းကို၎င်းလိုက်ရှာသူတို့အားအကျိုးပေးတော်မူကြောင်း၎င်းယုံကြည်ရမည်ယုံကြည်ခြင်းမရှိလျှင်စိတ်တော်နှင့်တွေ့ရမရောက်ချေအသို့ဆိုသောလူခသိန်းတို့ကိုကယ်တင်ရန်ဖျားသခင်ဂျေဇုတော်သည်ထင်ရှားလျက်ငါတို့သည်ဖျားတရားမေ့နေခြင်းနှင့်လောကီတတ်မဲ့ခြင်းများကိုငြင်းပယ်၍မင်္ဂလာနှင့်ပြည့်စုံသောမျှော်လင့်ရာဘုန်းတော်မြင့်မြတ်သောဘုရားသခင်နှင့်ငါတို့ကယ်တင်ရှင်ခရစ်တော်ယေရှု၏ဘုန်းတော်ထင်ရှားမည်ကိုတောင့်တကယခုကာလ၌အင်ဒြေစောင့်ခြင်းဖြောင့်မတ်ခြင်းဘုရားတရားကြည်ညိုခြင်းနှင့်နေထိုင်ကြစေရန်တွင်တင်ခဲ့လေ၏အချင်းချင်းချစ်ကြလို့သောပညတ်တော်တစ်ကိုတင်တို့အားငါပေး၏ငါသည်တင်တို့ကိုချစ်သည့်ဤသူတင်တို့လည်းအချင်းချင်းချစ်ကြလောထာဝရဖဲ၏တရားတော်၌မွေးလေ၍ထိုတရားတော်ကိုနှင့်ညံ့မပြစဉ်းစားဆင်ခြင်တော်သူသည်မင်္ဂလာရှိ၏ကိုယ်ရင်းတဲ့ချင်းသည်အဆွေတို့နဲ့တူရှိတော်မူပါစေတော့ဆရာတို့နဲ့တူရှိတော်မူပါစေတော့ဆုတောင်းကြကုန်နေရဆိုင်ရာပထနာ Trinity ပွင့်နောက်တနင်္ဂနွေနေ့နှစ်ပတ်မြောက်ပထနာကိုရောအခန့်ညာမြတ်သူတို့ကိုအစဉ်မြဲအုပ်ဆိုးမဆရတော်မူသောထာဝရဘုရားကျွန်တော်တို့ကိုမဟာကြီးစွာအတိုင်းကွယ်ကာဆောင်မတော်မူလျက်နာမတော်မြတ်ကိုမပြတ်မလတ်ခန့်ညာမြတ်သူစီရင်အရှင်ယေရှုခရစ်အတွက်တာတော်ကြောင့်သွန်သင်တော်မူပါဖျာ။အာမင်။ကျမ်းနာယံဓမ္မဟောကျမ်းစာတော်များမှာကဗာဝုကျမ်းခန်းကြီးဆက်နှစ်အငယ်၁မှ၄တန်းကဗာဝုကျမ်းခန်းကြီးဆက်နှစ်အငယ်၁မှစ၍ထာဝရဖျာသည်လည်းအာပြန်ကိုခေါ်တော်မူ၍သင်၏ပြည်နှင့်တကွာအမျိုးသားချင်းပေါက်ဖို့များတဲ့ကထွက်ပြီးလင်ငါပြလက်တန်းသောပြည်သို့သွားလော့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်၏နာမကိုကြီးမြစေမည်သင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်သင်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်သင်ကိုကျင့်ဆဲသောသူကိုငါကျင့်ဆဲမည်သင်အားဖြင့်လည်းလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထို့သောထာဝရဘုရားမိန့်တော်မူသည့်အတိုင်းအာပြန်ထွက်သွား၍လောတလည်းလိုက်လေ၏အာပြန်သည်ခရံမြို့မှထွက်သွားသောအခါအသက်85နှစ်ရှိ၏ဤသည်ကဘုရားသခင်နှုတ်ကပါတော်သည်ကျားနာမီဩဝါဒကျမ်းစာမြတ်မှာရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်73မှ24တိုင်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်73မှစ၍ညီကိုတို့တင်တို့ကိုဤလောကသားတို့မုန်းကြလျင်အံ့ဩခြင်းမရှိကြနှင့်ငါတို့သည်ညီအကိုချင်းချစ်သောကြောင့်တည်ခြင်းအနေမှရှင်ချင်းနေသို့ကူပြောင်းကြောင်းတည်ကြ၏မချစ်သူကတည်ခြင်းအနေ၌တည်သည်ညီအကိုချင်းမုန်းသူသည်လူသက်ဖြစ်၏လူသက်၌ထာဝရအသက်မတည်သည်ကိုသင်တို့တည်ကြ၏ငါတို့အတွက်အသက်ဆွံ့တော်မူသည်ကိုထောက်၍မေတ္တာတရားကိုတည်ရကြသည့်အလျောက်ငါတို့လည်းညီအကိုချင်းတို့အတွက်ကိုယ်အသက်ကိုဆွံ့စားတင်ကြ၏လောကစည်းစိမ်ရှိလျက်ညီအကိုချင်းဆင်းရဲသည်ကိုသိမြင်၍တနာစိတ်ချုပ်ချယ်သူ၌ဖျားသခင်အားချစ်ချင်းမေတ္တာသည်မိတို့တည်သည်နီသူငယ်တို့နှုတ်ရှာအားဖြင့်သာမဟုတ်
ကဲကံမြောက်မူချချစ်ကြကုန်အံထို့သောအဖြစ်ငါတို့သည်ကိုယ်စိတ်နှလုံးအဖြစ်တင်တိုင်းတင်တိုင်းငါတို့စိတ်နှလုံးထက်ဖျားသခင်ကြီးမြတ်၍အရာခတ်သိန်းကိုတည်တော်မူသည်နှင့်အညီတမန်တော်ကကြောင်းတည်လျက်ရှိတော်တွင်စိတ်ချခွင့်ရကြလိမ့်မည်ချစ်သူတို့ကိုယ်စိတ်နှလုံးအပြစ်မတင်လျှင်ငါတို့သည်ဖျားသခင်ရှိတော်၌ရေရင်ခွင့်ရကြသည်ဖြင့်ပညာတော်များကိုစောင့်ရှောက်လျက်နှစ်သက်တော်မူဖွယ်ရာများကိုပြုကျင့်
ရှုခရစ်၏နာမတော်ကိုယုံကြည်၍မိန့်တော်မူခဲ့သည့်အတိုင်းအချင်းချင်းချေရကြမည်ဟု၍သည်ပြည့်ညက်တော်များကိုစောင့်ရှောက်သူသည်ကိုရော၌တည်၍ထိုသူ၌ကိုရောတည်တော်မူ၏ငါတို့၌တည်တော်မူကြောင်းတနာတော်မူသောဝိညာဉ်တော်အဖျင်ငါတို့တည်ရကြ၏ဤသည်ကသာရဘုရား၏နှုတ်ကပတ်တော်ဖြစ်သည်ချီးလှပါ၏သာရဘုရားသည်ဆွေရတူရှိတော်မူပါစေသောဆရာရလက်တူရှိတော်မူပါစေသောတန်ရှင်သောအင်္ဂုလိကျမ်းချက်ကရှင်လုကာအင်္ဂုလိကျမ်းခန်းကြီး14ခန်းငယ်16မှာဘုရားဘုရားဘုလို့ချင်ရှားပါစေသောကိုရောကလူတူသည်ခန္ဓာသောစားတော့ပွဲကျင်းပရာလူများစွာဖိတ်ထားသဖြင့်အချိန်ရောက်တော်ကြွားကြပါအသင့်ရှိပါပြီဟုဖိတ်ထားသူတို့အားပြောရန်ဂျုံကိုလွတ်တိကာလရှိသမျှတို့အညီအညွတ်ခွင့်ပန်ကြရာတယောက်ကကျွန်တော်သည်ဝယ်ပြီးလေကိုအကြည့်ရှုသွားရမည်ဖြစ်သောကြောင့်ခွင့်လွှတ်ရန်တောင်းပန်ပါသည်ဟု၍၎င်းတယောက်ကကျွန်တော်သည်ဝယ်ပြီးနွားငါးရှင်းကိုအစမ်းသက်သွားမည်ဖြစ်သောကြောင့်ခွင့်လွှတ်ရန်တောင်းပန်ပါသည်ဟု၍၎င်းတယောက်ကကျွန်တော်သည်အိမ်တော်ပြုသောကြောင့်မလာနိုင်ပါဟု၍၎င်းငင်းဆိုကြ၏ထိုစကားများကိုကြုံပြန်ရောက်၍လျှောက်ထားသည့်ကာလပွဲရှင်သည်အမျက်ထွက်၍ဂျုံအားမြို့ရင်းရှိလမ်းမလမ်းမြောင်များသို့အမြန်သွားပြီးလျှင်ဆင်းရဲသူအင်္ဂါပြတ်သူမျက်မမြင်သူခြေဆုသူတို့ကိုဆောင်ခဲ့ဟုဆိုသည့်အတိုင်းဂျွန်ကအရှင်းအမိတ်ရပြုရပါပြီတို့ရတွင်နေရာလတ်ရှိပါသေးသည်ဟုလျှောက်တော်အရှင်ကမြို့ပြင်လမ်းများသို့တွား၍ငါမန္တပြည့်စည်ခြင်းကအနိုင်အထက်တွင်လောငါဆိုသည်ကငါစားတော့ပွဲကိုအထက်ဖိတ်ထားသူတယောက်မြဝင်မီးရမည်မဟုတ်ဟု၍ပြန်ဆိုသည်ဟုမိန့်တော်မူ၏။ဟောခရစ်တော်ဖျားကျေးဇူးတော်ကြီးလာပါပြီ။ဆုတောင်းကြပါစို့။ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်၌အာမင်။ရှေးဥစွာဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရစေ။ဒီကနေ့ CPN Facebook Page ကနေထုတ်လွှင့်တဲ့ Trinity ပွဲနောက်တနင်္ဂနွေနေ့ပတ်နှစ် Online တန်ရှင်သောပွဲတော်မင်္ဂလာဝတ်မှာဖျားတင်တာဟောကြားခွင့်ရတဲ့အတွက်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်အခွင့်ပေးတဲ့သက်ဆိုင်ရာတာဝန်ရှိသူများအားလုံးကိုလည်းကျေးဇူးတင်ကြောင်းဖော်ပြလိုပါတယ်ဒီကနေ့ရဲ့တရားဟောချက်ကိုတော့အခုနောက်ကဖတ်သွားတဲ့ဧဝံဂေလိကျမ်းဖြစ်တဲ့ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး14အငယ်16ကနေ24မှာပါတဲ့အကြောင်းအရာကိုအခြေပြုထားပါတယ်ဧဝံဂေလိကျမ်းမှာဖော်ပြတဲ့အကြောင်းအရာကတော့ကျွန်တော်အားလုံးကြားမှုနေကြသခင်ခရစ်တော်မိန့်တော်မူတဲ့ညစာစားပွဲကြီးပေါ်ဥမာပဲဖြစ်ပါတယ်ဒီညစာစားပွဲပေါ်ဥမာကိုအချင်းချုပ်ပြန်လဲဖော်ပြလိုပါတယ်လူသူကညကြစားပွဲကြီးကျင်းပဖို့အတွက်ပြင်ဆင်တဲ့ပွဲမတိုင်ခင်ကြိုတင်ပြီးမှလူတွေကိုဖိတ်ခေါ်ထားတယ်ဖိတ်ကြားထားတယ်တကယ်ညစာစားပွဲကြီးကျင်းပချင်ရောက်တဲ့အခါမှာလည်းပဲအားလုံးအဆင်သင့်ဖြစ်ပြီးလာကြပါဆိုပြီးမှထပ်ဖိတ်ပါတယ်သို့တော်လည်းပဲမူလကကြိုတင်ဖိတ်ထားခြင်းခံရတဲ့လူတွေကအကြောင်းပြချက်တွေပြပြီးမှငင်းပိတ်ခဲ့ကြပါတယ်။သူဦးကလေဝဲထားလို့အဲ့ဒီလေခွက်ကိုသွားကြည့်ရမှာဖြစ်လို့မလာနိုင်ဘူးလို့ပြောပါတယ်။နောက်သူဦးကနွားငါးရှင်းဝဲထားတဲ့အတွက်ကြောင့်မလို့အဲ့ဒါကိုသွားမှစမ်းသပ်ရမှာဖြစ်လို့မလာနိုင်ဘူးလို့ပြောပါတယ်။နောက်တတိယသူဦးကတော့ဒါသူအိမ်ထောင်ပြုထားလို့မလာနိုင်ဘူးလို့ပြောပါတယ်။ဒီအကြောင်းကိုအစေပါကသူသခင်ကိုပြန်ပြောတဲ့အခါမှာပွဲရှင်ကအမျက်ထွက်ပြီးမှမြို့ထဲမှာရှိတဲ့လမ်းမများနဲ့လမ်းကျိုလမ်းကြားတွေမှာရှိတဲ့လူတွေကိုသူတို့ပြည့်စည်ရင်သားတွေအင်္ဂါချုပ်သေးတဲ့သူတွေမတန်ဆွမ်းသူတွေမျက်မြင်တဲ့သူတွေကိုခေါ်ခိုင်းပါတယ်မူလကဖိတ်ခေါ်ခြင်းခံရတဲ့သူတွေထက်ကဘသူတူတရားကမှငါရဲ့ညစာစားပွဲကိုမီးစံခွင့်ရမှာမဟုတ်ဘူးဆိုပြီးမှဒါပွဲရှင်ကမိန့်တော်မူပါတယ်ဒီညစာစားပွဲကြီးပေါ်ဥပမာကဖရာသခင်ရဲ့နိုင်ငံတော်ကေတချင်းနဲ့ဆက်ဆိုင်တဲ့သခင်ခရစ်တော်ရဲ့တုန်တင်တဲ့ပေါ်ဥမာတစ်ခုပဲဖြစ်ပါတယ်။
ဒီပေါ်ဥမာရဲ့ရှေ့ပိုင်းကိုကြည့်ရင်သခင်ယေရှုကဥပုံနဲ့မှာပါရိရှဲအကြီးကြီးတယောက်ရဲ့အိမ်မှာဒါအစားအစာတုံးဆောင်ဖို့ရောက်ရှိနေတာကိုတွေ့ရပါတယ်။အဲ့ဒီအိမ်မှာပဲသခင်ယေရှုကရေဖြန်းလာဆွဲတဲ့လူသားတယောက်ကိုကုသပေးခဲ့တယ်။ပြီးတဲ့အခါမှာဥပုံနဲ့နဲ့ပတ်သက်ပြီးမှတွင်တင်မှုပြုခဲ့တယ်။ပြီးတော့ဒါနှိမ့်ချခြင်းနဲ့ပတ်သက်ပြီးမှလည်းပဲသခင်ခရစ်တော်တွင်တင်မှုပြုခဲ့တာကိုတွေ့ရပါတယ်။ဒါကြောင့်မလို့ဒီညစာစားပွဲကြီးပေါ်ဥမာကသခင်ယေရှုဟာပါရိရှဲအကြီးကြီးသူတယောက်ရဲ့အိမ်မှာရှိနေစဉ်မှာအစာအသောက်သုံးဆောင်နေစဉ်မှာအဲ့ဒီစပွဲမှာရှိတဲ့လူတယောက်ကဖခင်သခင်နိုင်ငံတော်၌ပွဲဝင်တော်သူသည်မင်္ဂလာရှိ၏ဆိုမှသခင်ခရစ်တော်ကိုပြောတဲ့အခါမှာသခင်ခရစ်တော်ကပါရိရှဲတွေကိုယဉ်ညောပြီးမှပြန်လဲပြောပြတဲ့မိန့်တော်မူတဲ့ပေါ်ဥပမာတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးညစာစားပွဲသူမဟုတ်ဧကံပွဲသူမဟုတ်မင်္ဂလာဆောင်ပွဲများတက်ဖိတ်ကြားခြင်းခံခဲ့ရဘူးတယ်အဲ့လိုမျိုးပွဲလဲတက်ရောက်ဘူးတယ်လို့ကျွန်တော်ယုံကြည်ပါတယ်တခါတလေတော့အချင်းနဲ့အကြောင်းတရားမျိုးမျိုးကြောင့်မတက်ဖြစ်တာလဲရှိနိုင်ပါတယ်သခင်ယေရှုမိတ်တော်မူတဲ့ပေါ်ဥမာထဲမှာပါတဲ့အဖြစ်ပြက်တချို့တွေကဒီကနေ့ကျွန်တော်တို့ခေတ်ကာလနဲ့နိုင်ရှင်ခြင်းကွဲပြားခြားနားချက်လေးတွေရှိတော့ကိုတွေ့ရပါတယ်ယနေ့ခေတ်မှာမင်္ဂလာဆောင်ပွဲတော်ပဲဖြစ်ဖြစ်ညစာစားပွဲတော်ပဲဖြစ်ဖြစ်ဖိတ်ကြရင်ဒါကြိုတင်ပြီးမှဖိတ်ပါတယ်တစ်ချိန်ပဲဖိတ်ပါတယ်ဒါမဲ့သခင်ယေရှုအချိန်ကဂျူးလူမျိုးတွေအထုံးစံမှာတော့ပွဲရှင်ကဧည့်သည်များကိုပထမတစ်ချိန်ကြိုတင်ပြီးမှဖိတ်ကြပါတယ်ပွဲကျင်းပချိန်ဒါမှမဟုတ်အလုံးအစင်သစ်ဖြစ်တဲ့အချိန်မှာဒုတိယအချိန်ထပ်မံဖိတ်ကြပါတယ်ကိုတွေ့ရပါတယ်ဒီလိုမျိုးညစာစားပွဲတော်မဟုတ်ပွဲတစ်ခုခုတို့ဖိတ်တယ်ဆိုတော့ဖိတ်ကြားခြင်းရဲ့အဓိကအချက်ကတော့ပွဲရှင်နဲ့ဧည့်သည်များကြားကယဉ်နှစ်ကျုံးဝင်မှုပဲဖြစ်ပါတယ်ပွဲရှင်နဲ့ဧည့်သည်များအတူတကွပျော်ရွှင်စွာနဲ့ဝမ်းမြောက်စွာနဲ့အချိန်ကိုကုန်ဆုံးစေဖို့ဖြစ်ပါတယ်မိတ္တရဖွဲ့ဖို့ဖြစ်ပါတယ်ဂုဏ်ပြုခြင်းဖြစ်ပါတယ်ဒါကြောင့်မလို့ယဉ်နှစ်ကျွန်တော်တို့မင်္ဂလာဆောင်ပွဲဖိတ်စာတွေမှာကြည့်ရင်ကျွန်တော်တို့ဖိတ်စာထဲမှာဒါ The honor of your presence လို့တောင်းပါတယ်နော်ကျွန်တော်တို့ဒီတက်ရောက်ခြင်းလူကြီးမင်းရဲ့တက်ရောက်ခြင်းကြွားရောက်ပေးခြင်းကပွဲရှင်အတွက်ဂုဏ်ယူတယ်ဂုဏ်သက်စေတယ်ဝမ်းမြောက်စေတယ်ဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်သခင်ခရစ်တော်ပြောတဲ့ပေါ်ဥမာထဲမှာတော့ဖိတ်ကြားခြင်းခံရတဲ့လူတွေထဲကပွဲရှင်ရဲ့ဖိတ်ကြားခြင်းကိုညှင်းပေးကြတာကိုတွေ့ရပါတယ်တကယ်တော့ညှင်းပေးခြင်းကပွဲရှင်ကိုစော်ကားရဖြစ်ပါတယ်ဖိတ်ကြားခြင်းကိုညှင်းပယ်တဲ့သူတွေရဲ့အကြောင်းပြချက်ကိုကြည့်ရခါမှာယနေ့ခေတ်မြင်တဲ့နိုင်ရှင်ခြင်းတော့ကျွန်တော်တို့ခိုင်လုံမှုမရှိတဲ့သဘောကိုတွေ့ရပါတယ်။ဥမာလေမြေခွက်ဝယ်တဲ့လူကလေမြေခွက်ဝယ်တဲ့အတွက်ကြောင့်မလို့သွားကြည့်ရမယ်လို့ပြောပါတယ်။လေမြေခွက်ဝယ်ပါတယ်ဆိုမှတော့ကျွန်တော်တို့မကြည့်ဘဲနဲ့ဝယ်မလား။ကြည့်ပြီးမှမြင်ပြီးမှသဘောကျမှပဲဝယ်မှာဖြစ်ပါတယ်။ထို့သူနွားဝယ်တဲ့သူကလည်းပဲစမ်းသပ်ရအောင်မယ်လို့ပြောပါတယ်။ဆိုတော့နွားဝယ်တဲ့သူလည်းထို့သူပဲမြင်ပြီးမှနွားရဲ့ပုံစံကိုသဘောကျပြီးမှဝယ်မှာဖြစ်ပါတယ်။အဲ့ဒီအချိန်နှုန်းကရှိတဲ့ထုံးနှက်စင်လာရဆိုရင်နွားဝယ်တဲ့သူကဈေးနှုန်းမညှိနှိုင်းခင်မှာဈေးနှုန်းစကားမပြောခင်မှာဒီနွားကထွန်လို့အဆင်ပြေမပြေကိုကြိုတင်စမ်းသပ်လည်းရှိပါတယ်။စမ်းသပ်လို့အဆင်ပြေမှပဲဈေးစကားပြောပြီးမှဝယ်လည်းရှိတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။နောက်တတိယသူကတော့မိမယူထားလို့မလာနိုင်ဘူးဆိုမှအကြောင်းပြပါတယ်။တရားဟောရာကျမ်းအခန်းကြီး20လေးအငယ်9မှာတော့အိမ်ထောင်ဖက်ပြုစားရှိတော်သူသည်စစ်တိုက်မတော်ရာမင်းအမှုကိုမဆောင်ရတစ်နှစ်ပတ်လုံးကိုယ့်အိမ်နဲ့အလွတ်နေရမယားကိုကျွေးမွေးရမယ်လို့ဖော်ပြထားပါတယ်။ဒါမဲ့ဒီနေရာမှာလူမှုရေးဆိုင်ရာကိစ္စအတွက်မသားမြစ်ထားဘူးဆိုတာကိုတွေ့ရတယ်။ညာဆိုစားပွဲကြီးကိုတကယ်လို့မိမနဲ့အတူသွားတက်ရင်တောင်မှပွဲရှင်ကအပေါ်မှတောင်ကြိုဆိုလက်ခံအောင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီပေါ်ဥမာထဲမှာဖော်ပြတဲ့ဖိတ်ကြားခြင်းခံရတဲ့လူတွေရဲ့ညှင်းပေချက်အကြောင်းပြချက်နော် excuse တွေ reason တွေကိုကြည့်တဲ့အခါမှာခိုင်မာမှုမရှိတဲ့ခိုင်လုံမှုမရှိတဲ့အကြောင်းပြချက်တွေဖြစ်တယ်ဆိုတော့ကျွန်တော်တို့ဟိုတွေ့ရပါတယ်မြင်ရပါတယ်ပေါ်ဥမာကိုပြန်မှကျွန်တော်တို့ခြုံကြည့်တဲ့အခါမှာညစာစားပွဲကျင်းပပြုလုပ်တဲ့သခင်ကဖခင်သခင်ကိုကိုးစားပြုတယ်ဆိုတော့တွေ့ရတယ်အစေပါဆိုတာကသခင်ယေရှုကိုကိုးစားပြုတာရည်ညွှန်းတာကိုတွေ့ရတယ်။မူလကဖိတ်ခေါ်ထားခြင်းခံရတဲ့လူတွေကဂျူးလူမျိုးတွေဖြစ်တယ်။ညှင်းပယ်တဲ့လူတွေဂျူးလူမျိုးတွေဖြစ်တယ်။
ဒါကြောင့်မလို့သခင်ခရစ်တော်ကိုပဲမေရှိယအဖြစ်လက်မခံနိုင်ပဲနဲ့ကားတင်တက်ခဲ့ကြတာဖြစ်တယ်။နောက်ဆုံးညင်းပေတဲ့လူတွေရှိလာတဲ့အခါမှာသခင်ကလမ်းကြိုလမ်းကြားမှာတွားပြီးမှမျက်စိကောင်းတဲ့သူတွေမျက်စိကံတဲ့လူတွေနားမကြားတဲ့လူတွေမတန်ဆောတဲ့သူတွေကိုခေါ်ခဲ့ဖို့ပြောတဲ့အခါမှာအဲ့ဒီလမ်းကြိုလမ်းကြားမှာရှိတဲ့လူတွေကဒီကနေ့ကျွန်တော်တို့ယုံကြည်သူတပားအမျိုးသားတွေကိုရည်ညွှန်းခြင်းဖြစ်ပါတယ်။ဒီညစာစားပွဲပေါ်ဥမာကဖရာသခင်နိုင်ငံတော်ဆိုင်ရာတွင်တင်ချက်ဖြစ်တယ်လို့ဖရာသခင်ကတပားအမျိုးသားများဖြစ်တဲ့ယနေ့ကျွန်တော်တို့ယုံကြည်သူခရစ်ယာန်များအားလုံးကိုလည်းပဲပျော်ရွှင်ကြည်နွေးဖွယ်ရာကောင်းတဲ့ဖရာသခင်ရဲ့နိုင်ငံတော်ကိုဝင်စားဖို့ဖရာသခင်နဲ့ကိုယ်တိုင်ယဉ်ကျေးကျွမ်းဝင်တဲ့မိသားအရာဖွဲ့ဖို့အလိုတော်ရှိပါတယ်။ကျွန်တော်တို့ကိုဖိတ်ခေါ်နေပါတယ်ဒီလောကမှာဖရာသခင်ရဲ့နိုင်ငံတော်နဲ့ဆက်ဆိုင်တဲ့မျက်မြင်ရတဲ့ထာဝရကိတ္တချင်းစားတော်ပွေကရှင်မြတ်ထမြောက်တဲ့နေ့တလင်းတွင်နေမှာကျွန်တော်တို့အတူတူချင်းပါတဲ့တန်ရှင်တော်ပွေတော်မင်္ဂလာဝတ်ပဲဖြစ်ပါတယ်။ဒါအပြင်ဖရာသခင်ကနေ့စဉ်နဲ့အမျှသူနဲ့ယဉ်ကျေးကျွမ်းဝင်စွာမိသားအရာဖွဲ့ဖို့သူနဲ့စကားပြောဖို့သူ့ကိုအချိန်ပေးဖို့သူ့အလိုအတိုင်းအသက်ရှင်ပြုမှုအားထုတ်နိုင်ဖို့အတွက်ကျွန်တော်တို့ကိုအလိုတော်ရှိနေတော်လဲပဲကျွန်တော်တို့ကတခါတရံမှာအကြောင်းပြချက်တွေပြမှာငင်းပယ်တက်ကြပါတယ်ဒါကြောင့်မလို့ဒီကနေ့ Trinity ပွဲနောက်သလင်းကုန်နေနှစ်ပတ်နေမှာကျွန်တော်တို့အတူတူကဆင်ခြင်ပြီးကိုယ့်ကိုယ်ကိုပြန်မေးရမယ့်မေးခွန်းကဖခင်ရဲ့အလိုတော်ကိုဆန့်ကျင်ပြီးငင်းပယ်တဲ့ကျွန်တော်တို့ရဲ့အကြောင်းပြချက်တွေကဖခင်တစ်ခင်ရှိမှာခိုင်လုံတဲ့ခိုင်မာတဲ့အကြောင်းပြချက်တွေဟုတ်ရလားဆိုတော့ကျွန်တော်တို့ပြန်လည်မှကိုကိုကိုစင်ချင်မှမေးဖို့မေးဖို့ဖြစ်ပါတယ်တကယ်လို့ဖရာသခင်ရဲ့အလိုတော်ကိုညှင့်ပေတဲ့ဆန်းကျင်တဲ့ကျွန်တော်ရဲ့အကြောင်းပြချက်တွေကခိုင်လုံတဲ့ခိုင်မာတဲ့အကြောင်းပြချက်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကိုအလိုတော်ရှိနေတဲ့ဖိတ်ခေါ်နေတဲ့ဖရာသခင်ကိုစော်ကားရဖြစ်ပါတယ်ဒါကြောင့်မလို့ဖရာသခင်အလိုတော်ရှိတဲ့အတိုင်းယုံကြည်ကြင်ကြံအားထုတ်အသက်ရှင်နိုင်ဖို့မခိုင်လမာတဲ့မခိုင်လုံတဲ့အကြောင်းပြချက်တွေနဲ့မငင်းပေကြဖို့ကျွန်တော်တို့အရေးကြီးတယ်ဆိုတော့ကိုဆင်ခြင်ခွန်အားယူနိုင်ကြပါစေလို့ဒါဟောကြားရင်တရားဒေသနာကိုအဆုံးသတ်ပါတယ်ခမီးတော်သားတော်သက်ရှင်တော်ဝိတော်ဘုန်းတော်ကုန်းတော်ဒီကဘာဆက်ဆက်ထွန်းတော်တည်ရှိစေတည်းအာမင်ကျွန်တော်တို့၌အရှင်သခင်တစ်ပါးယုံကြည်ခြင်းတစ်ပါးပတိဇံတစ်ပါးခသိန်းသောအရာချက်ခသိန်းသောအရာမှာမုံမြတ်ရဖြစ်သောဖခမီးတော်တစုကြီးရှိသောကြောင့်တကယ်ပါလုံးရှိခရစ်ယာန်များတို့နေတူဘိုးဘေးတို့အတီးပြုတ်ခဲ့သောနှိစေုံကြည်ချက်ကိုကျွန်တို့ယုံကြည်ခြင်းဖြင့်ရွတ်ဆိုကြကုန်အံ။မိုးမြေယူပါအယူပါယခသိန်းကိုဖန်ဆင်းပြုပြင်တော်မူထားသောနန္ဒတကိုးနှင့်ပြည့်စုံတော်မူထားသောတဘာရီဖြစ်တော်မူထားသောခမီးတော်ဘုရားသခင်ကိုကျွန်တော်ယုံကြည်ပါ၏။ဧကဗုဒ္ဓဖြစ်တော်မူထားသောရှိကပါမရှိမီခမီးတော်အဖင်ဖြစ်ပွားစီခြင်းကိုခံနာမူထားသောဘုရားမှဘုရားအလင်းမှအလင်းမုတ်ချဖရားမမုတ်ချဖရားဖြစ်တော်မူထားသောဖန်ဆင်းခြင်းအဖြစ်မဟုတ်ဖြစ်ပွားစီခြင်းအဖြစ်ဖြစ်တော်မူထားသောခမီးတော်နှင့်တစားတည်တည်ဖြစ်တော်မူထားသောယခသိန်းကိုဖြစ်စေတော်မူထားသောလူသူတော်အပေါင်းတို့ကိုကယ်တင်အံ့သောငါကောင်းကင်ဘုံမှဆင်းသက်ကြွလာတော်မူထားသောသင်ရှင်သောဝိညာဉ်တော်အဖြစ်ညာမာရီဝါနတည်တည်တော်မူထားသောလူစားတီကိုယူဆောင်တော်မူထားသောကျွန်တော်တို့ဖို့ပုံတည်ပင်လာမည်လက်ထက်ကားတိုင်းတင်သောဝေဒနာ၌ခြင်းလေတော်မူထားသောတကြိုခြင်းခံတော်မူထားသောကျန်းစာတော်လာရှိသည့်အတိုင်းသုံးရက်လေသောနေ့၌တည်ခြင်းမှရှင်ပြန်ထမြောက်တော်မူထားသောကောင်းကင်ဘုံသို့တက်ကြွတော်မူထားသောခမီးတော်၏လက်ရာတော်မှဆန္ဒတော်မူထားသောဒေသူရှင်သူတို့ကိုစီရင်ဆုံးဖြတ်ခြင်းကဘုံအနုဘော်နှင့်တပံကြွလာတော်မူအံ့သောအဆုံးမဲ့နိုင်ငံတော်ကိုပိုင်တော်မူထားသောတပါးရသောအရှင်သခင်ယေရှုခရစ်ကိုလည်းကျွန်တော်ယုံကြည်ပါ၏သက်ပေတော်မူထားသောခမီးတော်သားတို့ထံမှထွက်ကြွတော်မူထားသောခမီးတော်သားတို့တို့နှင့်အတူချီးမွမ်းကိုးဝဲခြင်းကိုခံထိုက်တော်မူထားသောပရောဖက်တော်အဖင်ဗျာဒိတ်တော်ကိုလွှင့်တော်မူထားသောသင်ရှင်သောဝိညာဉ်တော်ဖခင်လည်းကျွန်ုပ်ယူကြည်ပါ၏တမန်တော်တို့မှဆက်နွယ်ဆင်းသက်၍တပါးရီသောသင်ရှင်သောကတ်တော်လက်အသိန်းတော်ကိုလည်းယုံကြည်ပါ၏ပြည့်ဖြစ်လွတ်ခွင့်ရှိသောတပါးရီသောပရိဇန်မင်္ဂလာကိုလည်းဝန်ခံပါ၏ဒေဒီတို့၏ရှင်ပြန်ချင်းကုန်၎င်းတမလွန်ဘဝ၌သက်ရှင်ကုန်၎င်းကျွန်တော်ယုံကြည်ပါ၏အာမင်လောကလုံးရှိခရစ်တော်၏အသိတော်နှင့်လူသရောအလုံးတို့အယံများတွင်စွတ်တောင်းမေတ္တာပူဇော်ကုန်အံစ
สุดท้ายก็ว่าลูกค้าที่รู้จักสุดท้ายหน้าบริเวณนี้จะปูจ่ายมีหูกรณีจำนวนเช่นบอลลูอาบีจำนวนเราอาจต้องเดินลงมือต่อกองบริเวณพับยาจำนวนเราที่ตั้งเช่นเราการดูแลเดินลงมือมีจะปูจ่ายบัดดีเย็นดีแต่มาเดียสิ่งเหล่านี้เช่นแต่ยังจำนวนที่ที่เนื้อขึ้นผิวเรามุบามีจะต้องน่ารักขึ้นจ่ายบัดดี ตอนนั้นเราไปยามาซาเย่ตั้งอาศัยมีอารมณ์จ้ะถูกที่จันโรยตอนนั้นไปโยจิมันสตรีมีแต่เมื่อจันโรยตอนนั้นไปมีจันโรยพงโรจิมีอารมณ์ก็จะมาเช่นยินเตเช่นวันนี้เราอีพีว่าดูสุจิสุโรมีอารมณ์เป็นอารมณ์มือสักครั้งมีจามิงลามีอารมณ์ตื่นเรามันกันจะพิบินนั่งจ้าเซียนมาซาตนาอารมณ์บ้าทาราพิยาเกิดมาตนาอารมณ์บ้า ทาราพิยาเกิดมาตนาโรมุบะทาราพิยาเกิดมาตนาโรมุบะทาราพิยาเกิดมาตนาโรมุบะถ้ากบาลูยินเตเช่นยาชีเจเช่นลุงอ่ะนั่งเงินกาโรกูพิมาเช่นลังเซนโดปูสาวเช่นคันเซียนละก้านั่งเงินโดสุยามาซาเย่และเอาขันยาชีโรกูกางจิมิงลานยันปิญญาเนปิโซนซีโรมุเล่จันโรยินเตจ่าเดชาวโลยินเตสวานีขึ้นกูพิวซีโรมุบามีเจ้าสุดามีเจ้าปูจาบดี คุณจะอีกคนหนึ่งอิงอาศัยไปพี่ตัวคุณจะอีตาทำมีรู้จักสุดามีตาปูจาบายชานาโดคอรมุเชนชานาโดสุจิสุซาติโจโกต้องพิวย์อันนี้เราติดทางยานี่เองกลิ่นเจ้าเราหน้าจ้าเซียนกุญย์มาซาโรมุบามีเจ้าตนาโรคันจาบดีอยากคุยกับกูคนเล่นในเจ้าตัวอิบริตารัวพี่อาจจะจีนโยเชนนุ่นยันเต็มหัวเสนาโลอาพี่ กรณีนักบารโกจานาเลียตั้งเช่นสิ่งเช่นนี้พิมพ์มาเช่นอาพีกรณีมูโรโกทั้งสองนายจ้าเซียนสุจิสุโรโกเป็นตนาโรมามีเจ้าตนาโรคันจาวดีโยจิจินนักนาอาพีสุจิจ้ากงโดดูดีตาโรยูจนาโรอาพีมักก็มีส่วนนั้นสุจิสุโรมียาชิจ้าดีด้วยเจสุโรโกเชื่อมจาวัยอีโลกาเรนกรณีปารมีมียาโกมิมิโรเตจานาพิจักเฮจ้ากงโด กรณีตั้งเช่นเรื่องเตจานัยเทียนชาโดปานมีมียาโกจะมาดูอยู่จ่าเลยตัวนี้จูกางเงินเงินเราดูเงินซาจายาเซียนตนาโรคันจาบดีคุณจอบพิยาเกิดมาตนาโรมุบะคุณจอบพิยาเกิดมาตนาโรมุบะคุณจอบพิยาเกิดมาตนาโรมุบะฉันรู้เลยเลยอาศัยอยู่ในเตจอมีย ด้วยสันนิษฐานว่ามีสัตว์ที่รู้นัยเจสุรโกชิมมันเชียบีอธิบดีมีอาวุธขันใจใหญ่ยังไงเราพูดมีเสียงกางเงินบ่มากรีกางจิมิงลาปังโลกุต้องรอดมุบามีเจ้าตนาโรคันจาบดีมาจะมาดูโจ้จุดที่เพื่อกบายมาชีดอมจะมาดูตาดมีเจ้าสุจังกุปกติจะมาเช่นตัวยาวเสียงสุดจอมยิ่งตาปูตาจาบดี กงจ้าวเย่จ้าวลีจ้าวขี่ตัวละตัวตุ้มยาไม่มีเราเลยขี่ตัวชมว่าสายยาวชิจ้าเสียงสุดจอมยิ่งตาปูจ้าบดีเสวันเลยบุษย์เลยตุ้มยาเสียงนมาตุ้มยามอสุมามีปามเอกลิมยานิจิ้งคันยาตัวตุ้มยาจวยสุดจอมยิ่งตาปูจ้าบดีทาราพิยาเกิดมาตนาโรมุบะทาราพิยาเกิดมาตนาโรมุบะทาราพิยาเกิดมาตนาโรมุบะลูโจเจ กูพิมพ์มีบุตรเบียดดูเสียงมีอากูเส้นเส้นตรีตามวิกายอยู่ตุดบารุอาชิเชนมีดาชิลีชิดดูเสลี่พิจารณ์กันเป็นยาดมยาตั้งสองเทียนเจนที่อารมณ์แรงตั้งสองไหลเชนแต่ตอบอยู่มุนัยเจนเลชิมีอากูพิยันเจนยืดบ่ท่าจัดรู้ยงจีโตเส้นนี้ชิงกันอยู่นิดแต่งกุญยันดองอาอีสักรามินดาเมงลากูขันยูจัลโลยูดีจวบยาวเลนนารกูเสียงพิจารณ์กันทันหน่อยกูพิจารณ์ดูเสียงมีอากูวันชาดาวมันจัลโลที่วันชาเจ เขาเต้นด้วยยาโก้เพนซินอมุยลูบานุโก้เสียงส่งเพื่อจะมองดูเสียงที่เขียนสุขรีคิมิโดนันดูเสียงพับพิยาจันโรดีเสียพิลกาวโนอาพิลกาวกูอาพิลกาวเจ็บพันยาจวักกูอาพิมามิดดูเสียมิมิโอวันชาตอมันจาบีเมโตแข็งใจจาบีอแมนเซนเซนนาวนายจาบีมะกามุมยาจาวสิบุบันจาบีตรีอารันปุสเวจาบี เอพี่วงเลี้ยงลุงยังมาแค่นั้นชิจาบบีแต่นารมุบะรู้นานีพี่จะนำดอกผ้าแต่นารมุบะพี่มามีดอกพี่มีอากูตารมีเส้นที่เขียนสุขรีตัวเจ้าพี่ลุดงบะชีโก้เสร็จเลยเว้ยติดต่อพี่มุนัยเจนเลยเนี่ยมูโรเส้นสาวยุ้ยช่วยสิ่งตัวนี้ตัวนั้นจะจริงอ่ะเสียงสุขรีมากูดูท่าทายมาจากนารมุบะพี่อ่ะ
်အာမင်စင်စင်တောင်တရား၍ကိုရောကိုမှုချယုံကြည်စိကဲ့သို့ခက်သိမ်းတော်ဟာအပြစ်ဖြစ်လို့တော်မူမြူမာကရုဏာတော်တိုင်ဂတိထားတော်မူသောနန္ဒတကိုရှင်ဖတ်ဖျားသခင်သည်အရှင်ယေရှုအတွက်ကြောင့်ဆွေတို့ကိုကယ်မတနာတော်မူပါစေသောအပြစ်လွတ်ခွင့်လည်းပြုတော်မူပါစေသောပါရမီမျိုးမျိုးတိုးပွားစေ၍ခိုင်ခဲ့မြဲမြံခွင့်လည်းပြုတော်မူပါစေသောထာဝရသက်တို့လည်းဝင်စားခွင့်ပြုတော်မူပါစေသောအာမင်နှစ်သိမ့်ပွေရာစကားများအရှင်ရှုခရစ်နှစ်သိမ့်ပွေသောဗျာဒိတ်တော်ကိုနားခံကြလော့ပင်မန်းသူဝင်လေသူအပေါင်းတို့ငါထံလာကြလော့ငါသည်ချမ်းသာစေမည်ဖျားသခင်သည်တားတော်ကိုယုံကြည်သူတိုင်းမပျက်စီးပေထာဝရအသက်ရရှိခြင်းဟာဤကပုတ္တတားတော်ကိုအပ်ပြီးသည့်တိုင်အောင်ဤလောကသားတို့အားမြတ်တာတက်တော်မူ၏ရှင်ဘောလိနှစ်သိမ့်ပွဲစကားကိုလည်းနားထောင်ကြအောင်လို့ခရစ်တော်ယေရှုသည်အဖြစ်သားတို့ကိုကယ်တင်ခြင်းဟာဤလောကသို့ကြွလာတော်မူသည်ရှင်ယောဟန်နှစ်သိမ့်ပွဲစကားကိုလည်းနားထောင်ကြအောင်လို့မိသူမဆိုးပြမမိလျင်ငါတို့အပြစ်များမကတလောကလုံးအပြစ်ပြေရာပြေချောင်းဖြစ်သည်ဖြောင့်မတ်တော်မူသောယေရှုခရစ်သည်ခမည်းတော်အပါအဝင်ငါတို့အမှုဆောင်ဖြစ်တည်တော်မူ၏သောရဖျားသခင်တံပူဇော်အပ်တကများကိုကြောင်းယူယူသည်စွာဖြင့်စက်ကက်လူတန်းကြကုန်အံ။အိုသောရဖျားနာမတော်ခန့်ညာခြင်းချီးမွမ်းခြင်းမပြုဘဲနေဝန်သူကမိသူပါနီ။ကိုရောသာလင်တန်ရှင်းလျက်ဖြောင့်မတ်မှုတော်များထင်ရှားပြီးဖြစ်၍လူမျိုးရှိသည်များသည်ရှိတော်သူဝင်ရောက်ရှိခိုးကြလက်တန်းဟုသိဆိုကြ၏။ဒေါံဂျာကုအံတန်ရှင်သောကောင်းကင်တမန်များ၏ကိုးကွယ်ခုံလုံခြင်းကိုအစဉ်ခံတော်မူသည့်လောကလုံးဖန်ဆင်းရှင်အိုထာဝရဖျားရှိရှိသည်များသည့်ကိုရထမဖြစ်၏ကိုရပိုင်တန်လင်ကျွန်တော်စစ်ကြကြပါသည်ယခုကျွန်တော်လူတန်းကြသောဒါနမဆာ၍ပူဇော်ရတကများနှင့်မူရမြဆောင်ရကြစေရန်ဆက်သက်ကြသောကျွန်တော်လက်ခံတော်မူမြေချောင်းရှင်ရှိခရစ်ကိုမြည်ပြ၍တနာတော်ခံကြပါသည်မြတ်စွာဘုရားသောရဖျားသည်အစွရွန်းတူရှိတော်မူပါစေသောဆံလက်တူရှိတော်မူပါစေသောစိတ်ကိုတင်မြောက်ကြလောအရှင်သောရဖျားသခင်ယေရှုတော်ကိုချီးမွမ်းကြကုန်အံနန္ဒတကိုရှင်ဖဖျားသခင်ဖန်ဆင်းတော်မူခြင်း၌ပါဝင်သောနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ဘုသောတက်ရောက်သောအမင်္ဂလာကိုနှုတ်ပေတော်မူလျက်အသင်းတော်မိမိခင်မွန်းတဲ့ဖွယ်ရွေးချယ်တော်မူပြီးမိမိကိုယ်ပိုင်ဖြစ်စေရန်လူစင်စစ်ဖြစ်လူစားတီးကိုယူဆောင်တော်မူကကျွန်တော်တို့ဘောင်တွင်ဆန်နေတော်မူသောကြောင့်ဂျေဇုကိုချီးမွမ်းခြင်းတကအလွန်ထိုက်တန်သောဝတ္တရားဖြစ်ပါ၏အထူးဆိုသောကိုရိဘုံဂုံတော်ကိုကျွန်တော်တို့ဝန်ခံကြသည်နည်းတူတားတော်နှင့်ဝိညာဉ်တော်တို့၏ဘုံဂုံတော်ကိုလည်းယုံကြည်၍ခြားနာနိုင်မြင့်ခြင်းမရှိကြောင်းဝန်ခံရကြသည်အလျောက်ခမည်းတော်တားတော်ဝိညာဉ်တော်တည်းဟုသောထရီနီအဖြစ်ဖြင့်ဘုရားတဆူဒီတည်တော်မူသောကြောင့်ဂျေဇုတို့ချီးမွမ်းပွေတင်ပါ၏တို့ဖြစ်၍ဆရာဘင်ခရုဘင်တို့နှင့်တူတူကကျွန်တော်တို့လည်းရရင်ချင်းမျော်လင့်ခြင်းအသက်နှင့်ယွတ်ဆိုကြသည်မှာကောင်းကင်ဘိုခြေတို့ရှင်ထာဝရဘုရားသည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ကောင်းကင်၏မြေကြီးသည်ဘုန်းတော်နှင့်ပြည့်လျက်ရှိပါ၏ထိုမြတ်ဆုံးသောထာဝရဘုရားဘုန်းတော်ထင်ရှားပါစေသောအာမင်သောရဖျား၏နာမတော်နှင့်ယခုကြားလာတော်မူသောအရှင်သည်မင်္ဂလာရှိစေသတည်းဟောရှနာတန်ရှင်ခြင်းဖြတ်မှတ်ခြင်းတနာခြင်းကျေးဇူးပေါင်း၏ပြည့်စုံတော်မူသောဖဖျားအစအဦး၌ကိုတော်သည်ကျွန်ုပ်တို့ကိုဂရုပြု၍နေသိမ့်ခြင်းပေးတော်မူခဲ့ပါသည်ပြိုလဲကျဆုံးသောလူသားများအတွက်ပညာတရားနှင့်ရစ်ပူဇော်တကားကိုပေးတော်မူ၍အချိန်ကာလရောက်သောအခါလူသားတို့၏အပြစ်ဒုစရိုက်များကိုပယ်ရှင်းရန်တဘာရီသောသားတို့ကိုရွေးနှုတ်ကယ်တင်ရှင်ဖြစ်ပေးသနာတော်မူ၏။ကိုရောသည်တန်ရှင်သောအပျိုကညာမာရီမှလူစားတိကိုယူဆောင်၍ဖျားစင်စစ်လူစင်စစ်ဖြစ်တော်မူပြီးဘုဒ္ဓဇင်လူသားများခံရသောစုံစမ်းနောက်ဆက်ခြင်းအမျိုးမျိုးကိုခံတော်မူ၍အပြစ်မပလူသားကဲ့သို့အသက်ရှင်တော်မူခဲ့ပါ၏။ကိုရောရှင်သည်အလိုတော်အလျောက်ကားတိုင်းတော်တို့ရှိရှိလျှောက်သွားတော်မူပြီးအသေးခံတော်မူခြင်းဖြင့်ကျွန်ုပ်တို့ကိုကယ်တင်ရန်တစ်ချိန်ကြီးပြည့်ဝစုံလင်သောပူဇော်တကားကိုဆက်ကတ်တော်မူ၏။
Shin Yeshu Christ di Bwa khan daw nyan nai mong go yu ywe Jesus ro chi mwan pi lien phe ro mu lye Idi ga tin do pho san daw nga ko khana di nga ko tadiya chin ga ido pyu ja lo hu mait naw mu yi Tony do Ahara Tombino, Palar, go you wait. E Palaga, not whips and puddle, brain in the D. They know top dying ago, the dear singer, Ido Pujalo, who may know me. Amen. She is a credit. Shin Yeshu Christ a the can of Mujing with the Dia Jin, Shin Bian Tamia Dom Mujing with Jin Yajin, Bono Nejola Rumching or Song Mujing Apin, E. Puzo the Garo or Seka Java in the Papia, then Shindo when you know Piago, Jano don't need to E. Puzo the Gamia, Bodo Silo Pit and Arumba, E. Boro can you do Jano the King Yeshu Christ alone to Wadi Pilia, a the Shindo Puzo the Gapisi Rumba, Goro Apin, Goro need to Goro Night. တရှင်တော်ဝိညာဉ်တော်ဖြင့်တလုံးတော်ဒီဖြစ်စေတော်မူပါဘုန်းတော်ဂုံတော်နေကပါဆက်ဆက်စိုးစံတော်မူသောခမည်းတော်ဖရာအာမင်ချင်းကချင်းပတနာကျွန်ုပ်တို့ဒီကိုဖြောင်းမှချင်းအားကိုရေစပယ်တော်တို့ချင်းကင်းမွန်ပဲကရုဏာနာနာကိုသာအားကိုလက်ချင်းကဝန်ကြပါသည်မြတ်စွာဖရာစပယ်တော်အောင်နာကြတော်စနုပ်စပောက်ကိုမြကျွန်တော်တို့ဒီကောက်ယူထိုက်သူမဟုတ်ပါတရားရင်ကိုရောဒီကရုဏာတော်နေပြည့်စုံတော်ဖရာဖြစ်တော်မူပါ ၏ တို့ကြောင့်သားတော်ဤကုခဏတော်မြတ်သည်သူတို့ပြန်တော်ကျွန်တော်ခဏမြောက်တန်ရှင်းစီလျက်သွေးတော်မြတ်လည်းကျွန်တော်တို့စိတ်ဝိညာဉ်များကိုစင်ကြယ်သည်ဖြင့်ကျွန်တော်တို့သည်သားတော်၌မြေတည်နေကြ၍တို့သားတော်လည်းကျွန်တော်၌မြေတည်မီစေတော်မူခြင်းကာရွေးချစ်သားတော်သခင်ယေရှုခရစ်အသားတော်သွေးတော်မြတ်ကိုစားတော်ခွင့်ပြုတော်မူပါဂျေဇုရှင်မြတ်စွာဖရာအာမင် ဖျားသည်အဆွေရုံနှင့်တူရှိတော်မူပါစေသောဆရာရုံနှင့်တူရှိတော်မူပါစေသောရှင်ခရစ်တော်ကိုရိုရိုင်းတွင်သင်ပေးသောဗထနာကြီးကိုဂျေဇုတော်ချီးမွမ်းလျက်ယုံကြည်ခြင်းဖြင့်ယွဆူကြလကောအံက
Kangimbo nai shiram do chenu do pa. Namaro yedi chen nai no di tham chen. Loro bizon chen mihadi kangimbo nai kedo mijibo ma sonle bazido. Ada mula do sao yeni petanarung ba. Chenu ro apya ma duro pori kurai pilo jad kedo. Chenu do ipya miago pilo dong ba. Pitui song yado mulai ma bazi be su ma le kenu dong ba. Nengno bondo anu rodi ba sese shiram ba papya. Amin. Sudah unjuk awan. Nanti gosip nisa tawarpia. Si Yesus Kristus taro tuiru pito. Wni sarapin cumi rum dojau ma cizru cimon jabi. Jenut tu di mita guna ukaya jajau. Yongji sikitu bondo itempu diudo taro miak kukanda ronai inga pija jau. Ate sun luru mucing kudro tu. Tawra nengenoi mungkin pija jau miaku tiya jado jau le cimon tomna pija bayi. Tuhan sendo tempo naik mesuile, tiaro langu shalai we kamu miumiu piu naik jazin mazat narung buat macam, asyik syukurku miumiu tahun shalja badi papiya, tom naje, kangen buat we piad kini bono tensha basido, mizibo naik le ni tercen si basido, lidroa pangdo amita kuna si basido. Nah, guni pisanom do kami bosin miro tawarpia. Bono guno gu tawmyo yu cendu di guru gu cimon jabai, guru gu tomna pujabai, guru gu kugu jabai, bono gu cimyo jabai, cizro cimon jabai. Tabari do taro sendiri secret tawarpia. Miro itaro telogalo ipiku kansanom do piad kini tungi romya cendu do gu tenarom gua. Logalong ipiku kansanom doshin tenarom gua. Logalong ipiku kansanom doshin cenutu ipetenagu nanyaunom gua. Miro piad kini layar onai seniran doshin tenarom gua. Guru debari da tensinom gubai. Guru debari da sendikin pidom gubai. Guru debari da tensino wujinoni dekua. Miro piad kini bono nai. Tumyasom pidom gubai sen kruto pia. Amin. Makwemakwa tumba tersuidi piagu yang ciri, loka naik cinyu ya jatapin, kangi bondo ikoro ik bondo gu pumien taydu mian pisir ramuba, kebah sese susan painta ramudo tersuidi do pia. Luru cinciu minai do piad kini yede cinciu rodi, suru isin luna naik piad kini tarot kini sukriati juan cini, cici mianu cinyu kuga sangshau ramuba zido, nanar gosin tarap piad kini bidam do. Biro, taro, dan senda wujud kaunji menglaru di suruh pemaiku masa SMA tayar tisu yang bazi tadi. Amin. Taro piadi suruh ni tisu yang bazi do. Piadi kengo cikin mian nose yang ni sekian lunga ni tercium pi terkuat tu aja lo. Amin. Lord, I'll be down in my night.